ကြည့်အောင်ခုနစရေးကြည့်အောင်ဆိုတော့ကျွန်တော်ပထမ note ကြီးတော့ဒီ standard message ကိုသုံးပြီးရေးဖို့ publisher နဲ့ subscriber ကျွန်တော်နှစ်ခုရေးခဲ့တယ်ဒါက subscriber ပေါ့နော်ကဲ publisher လေးဖွင့်ကြည့်အောင် control O ဟုတ်ပြီ publisher CPP ရပြီဆိုတော့ကျွန်တော် program ရေးပြနေကြာမှာဆိုလို့ copy paste ပဲလုပ်ရမယ် C ဒီဘက်က publisher CPP ထဲထည့်မယ်ပြီးမှကျွန်တော်တို့ပြင်တာပါ control A control C ဒီဘက်က subscribe လုပ်တဲ့ custom တွေထည့်လိုက်မယ်နော်ဟုတ်ပြီခုကျွန်တော်တို့ program အသစ်နှစ်ခုရေးမယ် publish custom message နဲ့ subscribe custom message ရေးမယ်အဲ့ခါကျတော့ကျွန်တော်တို့ကဒီမှာ standard message ကို string ဆိုပြီးကျွန်တော်တို့ကဒီ type ကိုသုံးချင်လို့အခုကျတော့အဲ့လိုမဟုတ်တော့ကျွန်တော်တို့ BSC package เนาะ package ကြာကြီး JSOSD ghost.header ဟုတ်ပြီဒီကောင်သုံးเนาะဟိုဘက်မှာလည်းဒီတိုင်းပဲပြင်လိုက်မယ်ဒီစီ publish လုပ်မဲ့ကောင်မှာလည်းတိုင်းပဲပြင်လိုက်မယ်ဒီကောင်တော့ access string တော့မလိုတော့ဘူးသုံးကျွန်တော်တို့အခုက integer type ဖြစ်နေပြီเนาะအဲ့တော့ no name တွေ unique ဖြစ်ရမယ်အဲ့ခါကျတော့ကျွန်တော်တို့က no name တွေကိုမတူအောင်လုပ်ပေးရမယ် custom custom message ပေါ့เนาะနာမည်တော့ရှည်တော့နောက်မှတော့ပြင်ဟုတ်ပြီနောက်တစ်ခုကဒီမှာလဲနာမည်ပြင်မယ် subscribe custom message note เนาะOkay ကဲခု program publisher ကိုကြည့်အောင်publisher မှာသူက standard message string type တဲ့ကျွန်တော်တို့ကအဲ့ဒါမဟုတ်တော့เนาะ BSC package တဲ့ကJSOSD ghost ဟုတ်ပြီเนาะပြီးတော့ topic name ဒီလည်း unique ဖြစ်ရမယ်တူလို့မရအောင် message ဆိုတော့ကျွန်တော်တို့က int message လို့ပြင်ပေးလိုက်เนาะပြီးတဲ့အခါကျတော့ဒီမှာ standard message သုံးဘူးကျွန်တော်တို့က BSC ပြီးတော့ ghost MSG เนาะဟုတ်ပြီ MSG instant fan ဒီ string ကမလိုတဲ့အတွက်ကြောင့် string တွေကျွန်တော်ဖြတ်မယ်ပြီးတဲ့အခါကျတော့ msg.data တဲ့လို့ကဲကျွန်တော်တို့ဖန်တီးထားတဲ့ message လေးကိုချက်ကြည့်အောင် ROS1 show PSA ghost and PSA ပဲနှိပ်လိုက်ပြီး tab နှိပ်လိုက် ghost တိုက်ထွက်လာပြီကြည့် integer 32 type ABC ဆိုတဲ့အခါကျတော့ကျွန်တော်တို့ကအဲ့ original data သုံးလို့မရတော့ ABC အဲ့လိုတော့ကျွန်တော်တို့ create လုပ်ခဲ့တာ哦ဆိုတဲ့အခါကျတော့လွယ်လွယ်လေးပါ msg.a is equal to something 3 msg.b is equal to 4 msg.c is equal to 5 okay ပြီးတော့ publish လုပ်တယ်เนาะ type ကဒီမှာကြီးညာထားပြီး ghost type ဖြစ်တဲ့တော့ကြောင့် okay ပြီအဲ့တော့ publisher note အလုပ်လုံးမလုပ်တိချင်ရင် sorry အဲ့ဒါမလုပ်သေးကျွန်တော်ဒီ subscribe လုပ်မဲ့ note ပါတခါလေးပြင်တော့မှာနော်ခါလေးပြင်တော့မှာဆိုဒီမှာဒီမဲ့ကျွန်တော်တို့ message ဆို topic 2ရမယ်ခုနက integer type topic ကိုကျွန်တော်တို့က subscribe လုပ်မှာ name ပြင်ထားတယ်ဟုတ်ပြီ callback function ရှိမယ် spam လုပ်နော်အဲ့ခါကျတော့ကျွန်တော်တို့ဒီ callback function မှာရေးမယ်ဆိုလို့ရှိရင် standard method ဒီ type ပဲပြင်ရတော့မှာပဲချီရကောင်တော့ constant pointer ပဲနော်အဲ့တော့ BSC package ထဲက JSOSD ghost okayနော်အဲ့ခါကျတော့ဒီမှာကျွန်တော် string နဲ့ယူထားတယ်ဒီကောင် string နဲ့ယူလို့မရတော့ဘူး integer ကိုယူမှာဆိုတော့ decimal ပြီးတော့ကျွန်တော်တို့တစ်ခုတည်းလည်းမဟုတ်ဘူးသုံးခုတော့အဲ့တော့သုံးခုရေးပေးလိုက်မှာပေါ့ဒီ okay yes ဒါဆိုရင်ဒီကောင်ဖြတ်ပြီး message မဟုတ်ဘူးအဲ့တော့ id type လိုချင်တာမလားပြီးတဲ့ခါကျတော့ msg message ရဲ့ဘာကိုလိုချင်တာ e ပေါ့ပြီးနောက်တစ်ခုက integer msg.b ပေါ့ကျန်နောက်တစ်ခုက integer msg.c ပေါ့ဒါလေးကလွယ်ပါတယ်ပြီးရင် service နဲ့ပေါင်းလို့ရှိရင်ဒီလာမျိုးပြီးရင်ပြန်ပေါင်းပြီးတော့လုပ်တဲ့ဟာမျိုး service ကိုတင်တဲ့အချိန်တိုင်းပြအောင်မယ် okay အခုတော့အဲ့ဒါရှိမရှိစစ်ကျွန်တော်တို့ execute ပဲထည့်တော့မယ်เนาะတခု program တခုရေးပြီးတော့ C++ မို့လို့ execute ပဲထည့်ရတာ file တုံးနဲ့ဆိုရင်တော့မလိုတာလည်းရှိရလိုတာလည်းရှိအဲ့တော့ကျွန်တော်တို့ကပြင်မယ်နော်နှစ်ခုထည့်ပေးအောင် control C နှစ်ခုထည့်မယ်ဆိုတော့နောက်နှစ်ချောင်းထည့်တော့နော် control V ပြင်ရတာပေါ့ control C ကျွန်တော် program ရေးပြနေတာအားရှည်နေမှာဆိုလို့ control C control V ဟုတ်ပြီအဲ့တော့ဒီ publish name တူလို့မရဘူး name တူလို့မရတော့ USD ကို custom လို့ထည့်လိုက်မယ်နော်ပြီး subscribe မှာလည်း USD ကို custom လို့ထည့်မယ်ဒီလိုတူတာလေးတွဲရေးထားတော့နည်းနည်းစစ်ရတာလွယ်တာပေါ့ဘယ်လိုဆိုတစ်ခုချင်းစီကို၃မျိုးလုံးတစ်စုံရေးမယ်ဆိုရင်တော့တိုက်ဖို့အဲ့ဒါစစ်ရမှာလွယ်ဘူးကျွန်တော်တို့ထားကြောက်ဒီလိုပဲရေး custom okay
နာမည်တော့ပြင်ပြီးပါကြံသေးတယ် executable file cpp file ကိုကြည့်အောင် cpp file publish custom message cpp တဲ့ကိုလိုရေးခဲ့တာเนาะအဲ့ဒါခါကျတော့ pu bli sh publish custom message cpp ရပြီနောက်တစ်ခုက subscribe custom message cpp တဲ့ကိုလိုရေးခဲ့တာ subscribe custom msg okay ကျွန်တော်တို့ make လုပ်ကြည့်အောင်ဘာတွေများထူးခြားလာလဲအားလုံး make လို့ package ကတစ်ခုပဲရှိလို့error ROS log info မှာ error တက် error တက်ရင်ပထမဆုံး error ကိုသာသွားကြည့်ဘာတွေများထူးခြားနေလဲနော် message.p message.c constant pointer e or ကျွန်တော်ဒီမှာ dot တွေသုံးခဲ့တယ်ကျွန်တော်ပြောခဲ့တယ် pointer access method ကိုပြောပြီးကိုမသုံး yesမေးတစ်ခေါက်ပြန်လုပ်မယ် okay အဲ့ဒါဆိုရင်ပြီးသွားပြီဟုတ်မဟုတ်ကျွန်တော်တို့ဒီအောင် run ကြည့်အောင် ROS master run အောင် okay minimize လုပ်မယ် control tဟုတ်ပြီ tab တွေအကုန်ဖွင့် okay ကျွန်တော်ပထမ node run မှာ ROS run package နဲ့ရေးမယ်ပြီးတော့ဟို cmate list ထဲမှာပေးထားတဲ့နာမည်ဘာလိုက် pu publish နဲ့ tab နှိပ်လိုက်ပြီးတော့ cu tab နှိပ်လိုက် custom or node okay run နောက်တစ်ခု ROS run psa sub custom node okay run ဒီမှာ I had 3 4 5ဆိုဒီမှာ number တွေ integer တွေရနေတော့ဆိုတော့ဟိုဘက်က subscribe လုပ်တယ်ဒီဘက်ကဒီ number တွေကိုရနေပြီဒါက topic နီးလန်းနဲ့ custom message တစ်ခုကိုပို့လိုက်တယ်တကယ်တော့ဒီ integer type ဆိုသူ standard message ထဲမှာ integer 32 64ရွေးပေါ့နော်ကြိုက်တယ်လို့ node နည်းနည်းကြည့်အောင် ROS node list okay ဒီမှာနှစ်ခုလုံး run နေပြီเนาะပြီး topic ကိုကြည့်မယ် list topic မှာ integer message ဆိုတဲ့ topic တစ်ခုရှိတယ်ကြည့်အောင်အဲ့ ROS topic ကို ROS topic type ပြီးရင် integer tab နေလိုက် okay psa goes တဲ့ဟုတ်ပြီ ROS message show psa တဲ့က okay ဒီမှာเนาะဒါဆိုရင်ဒါပါပဲဒီဥပမာတော့ thank you ပါကျေးဇူးတင်ပါတယ်